အာဆီယံအစည်းအဝေးတစ်ခါလုံးတစ်ခါချက်ကွဲရအခုကဆရာတို့ပြောင်းသွားနိုင်ငံတော့94တန်းဟာတစ်လားမှတစ်ခါတော့အချက်ခွဲခံနေရတယ်အာဆီယံကဘာအစည်းအဝေးလုပ်ပြန်ပြီဆိုလို့ရှိရင်မြန်မာမဖိတ်နဲ့မြန်မာမဖိတ်ဘူးမြန်မာနိုင်ငံရေးဝန်ကြီးမလာရအောင်မြန်မာဝန်ကြီးမလာရအောင်မြန်မာကိုယ်စားမလာရအောင်တစ်လားမှတစ်ခါတော့မှန်မှန်ကြီးချက်ခွဲခံနေရတယ်ဆရာတို့ကအာဆီယံအစည်းအဝေးလုံးအောင်ကြောက်နေရတယ်ခုဟောအာဆီယံအစည်းအဝေးလုပ်တိုင်းမှာဆရာတို့မဖိတ်ဘူးမြန်မာကိုမြန်မာဆိုတော့ဒီမှန်ပြူမြန်မာနိုင်ငံနဲ့ပတ်သက်ဆိုင်ကန့်ကွက်ရှုတ်ချတာလုံးတော့အစည်းအဝေးတစ်ခါလုံးကတစ်ခါရှက်ကွဲနေရတစ်နှစ်မှာအစည်းအဝေး12ခါလုံးရင်ဆရာတို့မြန်မာနိုင်ငံတော်နဲ့မြန်မာပြည်သူများရဲ့ပြည်နယ်12ခါအရှက်ကွဲခံနေရတယ်လူပုံလဲမှာသူတို့အစည်းအဝေးလုပ်သွားတာပြဿနာမရှိဘူးဆရာတို့ကနေတိုင်းရင်နဲ့ကိုယ့်ရင်မှာကိုနှင်းခိုးဆိုင်ရင်နဲ့စိတ်မကောတော့လည်းမှာကဘာချိုးမှာပဲမနေရတော့မလို့ကဘာချိုးပဲပေါင်းထုတ်ပြီးစက်ကြောတာပဲပတ်ပေးရတော့မလို့မြန်မာနိုင်ငံကိုကော်ပြီးတော့ပဲအင်္ဂါချိုးလွတ်ပစ်လိုက်ရတော့မလို့အထိမြန်မာနိုင်ငံကတိတ်ခါကြနေတယ်အဖြစ်ကိုလက်မခံဘူးအဲ့တော့လက်ခံလို့မရဘူးတရုတ်ကထိုင်ဝမ်ကိုထိလို့စစ်တပ်နဲ့ဝိုင်းပြီးထိုင်ဝမ်ဝိုင်းနေတယ်လို့ပဲဆရာတို့ကလည်းဆရာတို့ကဆို NUG ကိုပွဲတင်ပြီးတော့လက်ရှိအစိုးရကိုပယ်ရှားပြီးတော့အဆက်ခွဲနေတယ်အဆက်ခွဲနေတာနဲ့ပတ်သက်လို့မှန်မှန်ကြီးဆက်ခွဲနေတာအာဆီယံကမှန်မှန်ကြီးဆက်ခွဲနေတယ်နိုင်ငံတော်ကိုအဲ့လိုခွဲနေတဲ့အတွက်ကြောင့်ဒါကိုရက်ဆိုင်သွားဖို့ဆိုရင်ဆရာတို့ကတင်ရချက်တွေထုတ်လိုက်ဘာလို့လဲညာလို့လဲတော့မရတော့ဘူးအထီတော့အိတ်ဆေးကမရတော့ဘူးဖြစ်စစ်နေတဲ့ကိစ္စကပါရာစီတမောတောက်လို့မပြောက်တော့ဘူးစတေးမန်ထုတ်လိုက်သည်ရှုတ်ချလိုက်ကန့်ကွက်လိုက်သည်သဘောမတူပါမြန်မာနိုင်ငံတော်ကြီးအချို့ရအောင်စော်ဝါးခြင်းဖြစ်သည်ဆိုတာအဲ့ဒါပါရာစီတမောဖြစ်နေမရဘူးအဲ့ဒါပါရာစီတမောဖြစ်နေမရဘူးอสุขาพาราเซตามอนพาราเซตามอนအဲ့ဒါပါရာစီတမောဖြစ်နေမရဘူး